င်ကာပူနိုင်ငံမှာအတိုက်ကပန်းကျွတ်သားနာကျင်ခြင်းအတွက်တိုက်ကပန်းအနည်းခါးနဲ့ပခုံးနာတာအမြန်သက်သာဖို့တိုက်ကပန်းပလတ်စတာခေါင်းကပ်ရှင်အတွက်တိုက်ကပန်းအဖြူလူတန်းပေါင်းများစွာရဲ့ယုံကြည်မှုကိုရရှိနေပါတယ်နာကျင်ဟာနာဇန်တိုက်ကပန်းငင်းဆက်နေသားရဲပညာကြီးပါဒီလက်မပွင့်နေပါလေခောက်ကြအဲ့လိုကြီးရတာဒီပညာဆရာတော့ကြော်ပြီ120အနည်းဆုံးနေပါပဲ120ဆက်ပဲဆက်ထားဒီဒီလိုဂျင်းနေသားနေဝင်မယ်ဆိုရင်တော့အများကြီးခြေပါတဲ့ရောနေတော့အများကြီးကျိုးရှိပဲဆီမှာဒီပင်ကြီးဂျင်းနေဝင်မှုအတွက်စူးစားနေဆိုတာလေတိတော့သနာစူးစားနေတာအဲကြီးရွာဖို့ကလည်းနေရှင်နေပေါ်ပေါ်ရှိလာတာပေါ့လေကြီးရွာမှာဒီလိုပင်ရှိတယ်ဆိုတော့ကြီးရွာလည်းနည်းနည်းကုန်ရှိတာပေါ့အဲ့ဒါပဲဟောဒီပြာဒီကောတော့တိကျွန်တော်မြင်ရတော့ဆိုရင်တော်တော်ကြီးပါခင်ဗျာကျွန်တော်ငယ်တော့ရတယ်ခင်ဗျာ70ပဲကျွန်တော်ကအသက်80ပြည့်ရပြီခင်ဗျာအဲ့ဒီမှာကျွန်တော်တို့ဒီမှာကျွန်တော်ဆော့ကစကားနေပေါ်လာဒီပဒင်းနေပေါ်မှာခင်ဗျာစကားရောဒီဆော့လိုက်ဒီလေပိုးလိုက်ကစားကြတာပေါ့ပြောပါဦးဗျာအဲ့ဒါလေးနဲ့ကျွန်တော်ဒီမှာဆော့ကြကစားကြပြီးစက်မမွေးပဲကောက်နေကြတယ်ကျွန်တော်ဗျာကျောင်းသားတွေဖွဲ့ပြီးတော့ဆက်နေတာကြီးပဲဒီမှာကျွန်တော်အဲ့တော့ကျွန်တော်ရောင်ပြည်သူနဲ့ရှိပါတယ်ကျွန်တော်အဲ့ဒီလိုအဲ့ဒါကိုပဲတော်တော်မြင့်နေပါရဲ့ခင်ဗျာကျွန်တော်ခင်ဗျာအဲ့လိုလေးနားနဲ့ကျွန်တော်တို့ရွာမှာသာယာတာလဲဒီလက်မမီးရဲ့အကြောင်းပြုပြီးကျွန်တော်သာယာအောင်ကျွန်တော်စူးစမ်းနေတယ်ခိုင်းပါပါတယ်ကိုယ်ကကျွန်တော်ဟိုချိန်တော့ဟိုတော့ရုပ်ရှင်လောကတွေမှာတို့ကြောင်ကြောက်ကြတာဆိုတော့ရိုက်ပါတယ်ခင်ဗျာဟောတော့တိလာအဲ့တော့ကျွန်တော်တို့လည်းခွန်သားတွေဟာရောပါတိလာအဲ့ဒါနဲ့ပဲကျွန်တော်ပဲဟောကိုယ်သာသာယာကိုရောက်လာတာပဲလို့ဆိုတော့ကျွန်တော်အဲ့ပဲတို့ချင်းလောကမှာဒီထောင်ရက်တယ်ခင်ဗျာအဲ့လိုလေးပါပဲသာယာမှုရှိအောင်ကျိုးစားပါတယ်ခင်ဗျာတိလာကျွန်တော်လည်းကျွန်တော်တော့ဝမ်းသာကြောင်းပေါ့ဗျာကျွန်တော်တို့ဒီမှာနေရောတိလာခရိုင်ရောတို့နေရောကျွန်တော်တို့ကဒီလိုအသီးမှပြည့်ရဆိုတော့ကျွန်တော်တို့ကဒီဟာကြီးကိုထင်းသိရတာလည်းကျွန်တော်တို့ဝမ်းမြောက်တယ်ပါတယ်ခင်ဗျာကျွန်တော်ကအဲ့လိုလေးပါนกัวတော့ကျွန်တော်တို့မနဲ့ထင်းထင်းကြရတာကြားဆိုင်တော့ဆိုင်ပြီးပါပြီนกัวတိလာကျွန်တော်တို့ဒီမှာဖုန်းကြီးနဲ့လည်းကွာဒီလူလူကြီးနဲ့အကုန်လုံးတခိုင်းတော့ဆိုင်ပြီးပြီအဲ့ဒါထင်းခဲ့ရတယ်ကျွန်တော်တို့ကတိလာအဲ့လိုလေးဖဲပင်ဆိုကျွန်တော်ထင်းခဲ့ပါတယ်ကျွန်တော်အဲ့လိုလေးနှစ်ခေါင်းသိလာကျွန်တော်ဓာကြီးဝမ်းမြောက်ဝမ်းသာကျွန်တော်ရှိခဲ့ပါတယ်ခင်ဗျာအားကြောင့်ဒီနေ့ရှိပါတယ်ခင်ဗျာကျွန်တော်ကအဲ့လိုလေးသိခဲ့ပေါ်မှာကျွန်တော်ဒီနေမှာဒီလိုပင်မျိုးလည်းမလွယ်ပါဘူးခင်ဗျာရှိဖို့ပါတယ်တိလာကျွန်တော်လည်းအဲ့ဒါဟိုတုန်းကလည်းကျွန်တော်အဲ့လိုသာယာမှုလုပ်ငန်းကိုကျွန်တော်လုပ်ခဲ့ပါတယ်ခင်ဗျာကျွန်တော်တို့ဝေးရဧရီပါလေလာဆိုတော့ကျွန်တော်တို့လည်းဒီနေ့ကျွန်တော်တို့တိုးတက်ရတိုးတက်ကြအောင်ကျွန်တော်ဆောင်ရွက်မယ်ဆိုတဲ့အကြောင်းနေပေါ့ဗျာကျွန်တော်တို့ဖြစ်လာမယ်ပေါ့ဗျာနောက်ပိုင်းတော့ဟုတ်လားအဲ့လိုလေးကျွန်တော်ကလာလို့ကြည့်လားအဲ့လိုလေးကျွန်တော်တို့အဲ့ဒါကိုမျောလင်းပါတယ်ခင်ဗျာဟုတ်လားတော်ဆန်းမြင့်မို့ကျွန်တော်တို့မြို့ကြီးရွာငယ်သွားတဲ့တန်းမိုင်းနံပါတ်52အနီးမှာရှိတဲ့တန်ရွာကျေးရွာမှာရှိနေပါနော်ကျွန်တော်တို့ဒီပင်ကြီးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တရိုးသည့်ဌာနအနေနဲ့သိစိတ်နော်စစ်ဆေးတဲ့အခါမှာဒီပင်ကြီးကကျွန်တော်တို့ကပေါ့နော်အမြင့်ပေ39ပေပီ40ဝန်းကျင်လောက်ကနေစပြီးတော့ပေါ့နော်ကျွန်တော်တို့ပပင်းတွေအစိုက်တွေနော်စပြီးတော့ဟိုထွက်လာတယ်နော်ပြီးတော့ကျွန်တော်တို့ကတိုင်းတဲ့တွေကလည်းရတယ်ဖြစ်တဲ့အတွက်ဒီပင်ကကျွန်တော်တို့သတ္တောပညာကြဆင်တယ်ဒါတော့ဟောဟူပေါ့နော်ပုံစံဟောပေါ့နော်ဟိုပေးစီပုံစံနော်ပုံမှန်မရှိတဲ့ပင်တစ်ခုလို့ကျွန်တော်တို့ကသတ်မှတ်မှာဖြစ်ပါတယ်နော်သတ်မှတ်မှာဖြစ်ပါတယ်ဒါမှလည်းပေါ့နော်လက်ပံပင်တွေရဲ့နော်ဟိုလည်းပေါ့ဇယိုက်လက္ခဏာသင်ပင်ဇယိုက်လက္ခဏာတွေရတော့လက်ပံပင်ကတော့များသောအားဖြင့်တော့ဒီလိုပဲပပင်းအစိုက်တွေနော်ထွက်လေရှိတဲ့ပင်သစ်မျိုးဖြစ်ပါဒါပေမဲ့လက်ရှိရှိနေတဲ့ကျွန်တော်တို့လက်ပံပင်ကတော့ကျွန်တော်တို့ပုံမှန်ထက်เนาะဟောเนาะထူးခြားတဲ့เนาะဟိုပေါ့ဟောပပင်းအစိုက်တွေတော်တော်လေးပေါ့เนาะဟိုများတဲ့အပင်တွေနေနေစသစ်ပြည့်ပြရအောင်စသစ်ပြည့်ပြရတဲ့နေရာမှာကျွန်တော်တို့ကဒီအပင်ကြီးကိုကျွန်တော်တို့ကလုံးပတ်เนาะအမှန်ကျွန်တော်တို့ကခံမှန်းမှုအတွက်ဆိုရင်တော့เนาะကျွန်တော်တို့ကတတော်ပညာသဘောအရဆိုရင်ကျွန်တော်တို့ကပပင်းလွတ်တဲ့နေရာမှာကျွန်တော်တို့ကတိုက်တာပြီးတော့ကျွန်တော်တို့ဒီပေါ့ကျွန်တော်တို့
တတော်ဦးကြီးဌာနရဲ့လုံတော့လုံနေဖြစ်တဲ့ကျွန်တော်တို့ရင်စုအမြင့်မှာရှိတဲ့လုံပတ်ညကျွန်တော်တို့ကနိုင်ရှင်ပြီးတော့မှကျွန်တော်တို့ကတွက်ချက်ရမှာဖြစ်ပါတယ်နိုင်ရှင်ပြီးတော့တွက်ချက်ရမှာဖြစ်ပါတယ်အဲဒါကြောင့်မို့ကျွန်တော်တို့ကတော့အခုအမြင့်ပေကိုကျွန်တော်တို့ drone နဲ့တိုင်းတာခြင်းရတော့115ပြီခန့်ရှိတယ်လို့စစ်ဆေးပြုရှိရပါတယ်ကျွန်တော်တို့လုံပတ်အမှန်ကိုတော့ကျွန်တော်တို့ကပေါ့နော်ခံမှန်းလုံပတ်ပေါ့နော်ခံမှန်းမဲ့ရမှာဒီပင်ကဘာလို့လဲဆိုတော့ပုံမှန်အတိုင်းမရှိနေလုံဝင်တဲ့တော်ရမ်းမရှိဘူးအဆိုင်တွေပြင်းနေများတာဖြစ်တဲ့အတွက်ကျွန်တော်တို့ကတော့အဆိုင်ပြင်းအလွတ်ပေါ့ခံမှန်းတော့လုံးမကဘယ်လောက်ရှိမလဲသူ့ရဲ့ဒုရယ်ဘယ်လောက်ရှိမလဲဆိုတော့ကျွန်တော်တို့တရုံးစီဌာနဆက်ပြီးတော့စစ်စစ်နော်တိုင်းတာပြီးတော့ကျွန်တော်တို့ကဆောင်ရွက်သားမှာဖြစ်ပါတယ်ကျွန်တော်တို့ green စံချိန်ဝင်နေဆိုတဲ့အပိုင်းရတော့ကျွန်တော်တို့ကတော့တိုင်းတာရရှိတဲ့အကိန်းတန်းအချက်လက်တွေကိုဘူတီပြီးတော့မှเนาะဟို international level ကျွန်တော်တို့ဗမာနိုင်ငံရဲ့အတိုင်းအတာအနေနဲ့မှတ်တမ်းတင်ထားတဲ့မှတ်တမ်းမှတ်ရာတွေနဲ့ကြံပြီးစီစစ်ပြီးတော့မှเนาะဒါကိုကျွန်တော်တို့ကသတ်မှတ်မှာဖြစ်ပါเนาะအခုချိန်မှာတော့လောလောဆယ် green စံချိန်ဝင်နေမဝင်ဘူးဆိုတော့ကျွန်တော်တို့နေရပါเนาะဟိုပြောစောင်းနေပါသေးတယ်เนาะဝင်နေလဲဝင်မယ်မဝင်နေလဲမဝင်ဒါကတော့ပြောနေရပါကျင်းယူကျွန်တော်တို့ရဲ့တော့အမွေအနှစ်တစ်ခုအနေနဲ့တော့ကျွန်တော်တို့ကတော့သက်ဆိုင်ရာဒေသခံပြည်သူတွေရံပြည်ရဖတွေတော့ဒေသအာဏာပိုင်ဖွဲ့စည်းတွေနဲ့ကျွန်တော်တို့တရုတ်ဥသိဌာနကနေပြီးတော့ထိန်းသိမ်းဆောက်ရှောက်တော်ဖို့တော့စီစဉ်ဆောင်ထားပါတယ်ဟုတ်ကဲ့ပါဗမာနိုင်ငံအနှံပြားမှာတော့ဒီလက်ပံပင်ကတော့ဟလာကျွန်တော်တို့တဘာဝတော်ထဲမှာရောမြို့တွေရွာတွေထဲမှာရောလက်ပံပင်ဆိုတာအနှံပြားပေါက်တွေရှိပါပေါက်တွေရှိပါဒါကြောင့်မလို့ကျွန်တော်တို့ကဒီပင်ဟာ granted စံတော်ချိန်ရအကြီးဆုံးပင်ဆိုတဲ့ဥစ္စာကျွန်တော်တို့ကနည်းနည်းလေးကျောဘူကနည်းနည်းလေးအခက်ခဲရှိပါသေးတယ်ကျွန်တော်တို့တေးသားစီစစ်သုံးသပ်ပြီးတော့မှကျွန်တော်တို့ကဒါဟိုပေါ့နော်တိတိကျကျနေကျောဘူကရှင်းနိုင်ပါဟိုဒါကျွန်တော်တို့ brand new standing ဝင်တယ်ပေါ့နော်ဆိုတော့ရှင်ကျွန်တော်တို့ဟိုဒီ standing နဲ့ဝင်နိုင်တာကအကောင်းပါဒီကျောင်းမှာနောက်တစ်ခုကဒီအပယ်ဆိုလာတဲ့လက်ပံမျိုးစိတ်ကိုပါကျွန်တော်တို့ကပြောပြပါတယ်လက်ပံမျိုးစိတ်ကကျွန်တော်တို့အပူပိုင်းတွေကပေါက်ရောက်တဲ့အပယ်မျိုးပေါ့နော်ဟုတ်တယ်အပြင်မှာကျွန်တော်တို့နိုင်ငံမှာလက်ဆံနဲ့ဆက်သက်တဲ့အပြင်ပေါ့နော်သူ့ရဲ့အပွင့်ယာလီရင်းကျွန်တော်ကပြောပြရတယ်အများကြီးကျွန်တော်နိုင်ငံနဲ့ဆက်သက်ပြီးချီးရင်းလို့အများကြီးရှိတယ်အဲ့ဒီတော့အခုလိုလက်ဆံမင်းအကြီးကြီးအပြင်ဘယ်နဲ့ဆက်နေလို့လဲပြည်သားမှာကျွန်တော်တို့ဒီဒီပြင်းနေဆိုတာလည်းပေါ့နော်သူတို့ဒီလက်ဆံမျိုးစုကိုခိမ့်ဖို့ကတ်ခုံးနေတဲ့အနေသားရှိတယ်ဒီချိန်ကလက်ဆံသားဗာပြညာဖြစ်တယ်ဆိုပြီးတော့မပြောလဲဒါနဲ့ကျွန်တော်ရှားပါသွားတဲ့အချိန်မှာဒီလက်တံမင်းကြီးကအထက်ရှားပါလာတယ်၊ထူးထူးလို့လိုးလာတယ်။အဲ့ဒါဘယ်နဲ့စံရင်းဝင်ရင်းမဝင်ရင်းဆိုရယ်ဝင်လာတော့လေကျွန်တော်ခက်ပိုင်းအင်္ဂါဒီသားရယ်စိတ်ယုံကြံကိုပုံမှန်ပေါ်ဝင်နေတဲ့လက်တံကိုပုံမှန်ပြီးလို့ကျွန်တော်ဟိုအားခိုက်ကွန်တက်ချင်းနဲ့လည်းကျွန်တော်ဆက်တူတယ်ကြည့်ရအောင်ပေါ့။အဲ့ဒါဆိုကျွန်တော်စင်ကောင်းတောင်းတဲ့သွားတဲ့အချိန်မှာအနည်းနဲ့တစ်ခုတ်ပြကျွန်တော်မှတ်တမ်းတင်ဖို့လေမှတ်တမ်းတင်ဖို့လေတစ်ဖက်မှာလမ်းကြည့်တယ်တစ်ဖက်မှာဟိုကျွန်တော်တို့โอ้ก็ดีอ่ะนี่เต็มละเช้านี้สิใกล้อ่ะปะเนาะพวกเราตะเกลอมาตั้งหมดปัดตั้งวินิสิมวนิสิดิดิเนี่ยทิ้งกูทิ้งอ่ะเนาะดิเนี่ยตะคอกเนี่ยที่อย่างทิ้งอ่ะมาเออล้านตะเพ็ดกว่าตีหูเพ็ดกว่าเนาะไอ้แม็กก็คือเนเน่ลิล้านมาปูอยู่ยาดิเอ้าโหมัดมาซาๆที่อย่างคุณรู้คารายันนะ
ကျွန်တော်မထိခိုက်ဖို့ပေါ့တခါကအဲ့ဒီအစိမ်အောက်မှာကျွန်တော်ရောက်တော့မှာဟိုမိသွေးလေးဖူထားတာဟိုလုံးဝမထောက်ဆက်လေးတော့ကမိသွေးလေးဖူထားတယ်ဆိုပြီးကျွန်တော်သုံးတယ်ကိုရက်ရက်ခက်ပြီးအဲ့ဒါမို့ပေါ့နော်ဟိုအကရရနဲ့ပြေးပြေးကြာကြာထိမှုတော့လို့လေအဲဆိုပေါ့နော်နောက်ပြီးတော့လိုအပ်တဲ့အမှန်သာပြူတာနောက်ဒေတာကိုအပြည့်ပြေးတာအဲ့ဒါမို့လို့ဖို့လို့လေလို့ကျွန်တော်ညွှန်လာကြတယ်ဒါ
တော့တန်တာလေးပြရတယ်။အဲကျွန်တော်အဲ့ဒီကဆိုင်ရွာပေါ့နော်။ဆိုင်ရွာရဲ့အရှိမမငပြောင်းဖြစ်ရှိတယ်။မပြောင်းပါရင်းနှီးကနာမှာဒီကရန်ကျွန်တော်ကအဝင်ဆုံးမှာဒီလက်ဘယ်နည်းစံရင်းခေလောက်တဲ့အချိန်ရှိတယ်။နောက်တစ်ခါအဲ့လိုပေါ့နော်။ဒီ data တခုကဒီလိုတတ်တတ်မှတ်မှတ်တမ်းဝင်တဲ့ဒီတခုကဘာမှဟိုခင်းသိမှုပေါ်မှာတောင်းနေသွားတဲ့အခုရောက်လာဆိုတာအဲ့ဒီ data အတူတူဝအတွက်တနအိုးလမ်းပေါ်တဲ့အချက်တွေကိုကျွန်တော်သုံးရင်းဒါလေးနဲ့ပတ်သက်ပြီးသက်ဆိုင်ရာတွေပေါ့နော်ကျွန်တော်တို့ဟိုဒီနိုင်ငံကတကယ်လို့ဒီမှာလေးရှိတယ်ဟိုအင်းဆက်ဆောင်လေးတကောင်ရှိနေရတဲ့ပတ်သက်ပြီးဟိုလာကြတယ်ပြင်အဲ့တွေလာကြည့်ကြတာရှိဒီလိုနဲ့တစ်ခုတည်းကလာနိုင်ရာတွေအဲရှိနေတဲ့ကြည့်ရတဲ့တမိုင်းနဲ့ချီပြီးချီနေတဲ့အချက်လက်တွေဖြစ်လာတယ်။အဲဒီကအခွင့်အရေးတွေဖြစ်လာတယ်။ဒါကဘုရားတော့အပင်လက်တင်လေးချီလို့တူလိုက်တာမလဲ။ဟိုပါကဖုန်းပြန်ဖုန်းသူ့ကောင်းဆိုတာ။ဒါပေမဲ့ဒီလိုမျိုးအချက်လက်တွေအဲ့ဒီဆိုင်ရွာတွေကသူကဆယ်ညောင်းချောင်းဆက်လက်တွေအများကောင်းတယ်။ဒီရင်းကြီးကြီးကောင်းတယ်။ဒါတွေကအင်းငါးကြီးပို့ပြီးတော့ပို့ပြီးတော့ရှင်းလာရင်ဒီကတော့အကျိုးရှိမဲ့လူရတစ်ခုဖြစ်တဲ့လူပဲကျွန်တော်ဆိုချင်တာလေ။